မင်္ဂလာပါရှင်ရွှေကြလေးချန်နယ်ကနေပြောပရိသတ်များအားလုံးကိုပြန်လည်ပြောကြဆိုလိုက်ပါတယ်ပရိသတ်များရှင်ဒီနေ့မှတင်ဆက်ပေးမှာကတော့ဆာယေသူမင်းဟိန်ခန့်ဥတ္တဒီပရှိတာထိုင်မျက်စံထုံးနဲ့ဘောရီတာရာငစင်ဆိုရဲဇလန်လေးကိုတင်ဆက်ပေးသွားခြင်းပါတယ်ဇလန်လေးမစတင်ခင်မှာတော့ကျမတို့ရဲ့ channel လေးကို like and subscribe နှိပ်သွားပေးဖို့တောင်းဆိုပါရစေရှင်ကျေးဇူးတင်ပါတယ်ရှင်ဒါဆိုရင်ဇလန်လေးကိုစတင်ပြီးတော့နားဆင်ကြည့်အောင်လားရှင်ကဝိထက်စွာအောက်မိတ်စာလို့ပညာအထူးသားစားသူသည့်ဘလူးမောင်တလင်းကုန်းရွာကြီးမှာလာမြက်ကျော်ဆိုတဲ့မင်းကလေးရဲ့နေအိမ်ရှိအိမ်တွင်အတိုက်ပြဿနာကိုဖြေရှင်းပြီးတဲ့နောက်မျက်စံထုံးဟာနေမကူးမီရွာထဲမှာချက်ချင်းထွက်လာခဲ့ညနေစည်းစာနေရင်သွင်းချိန်မှာရွာနဲ့ခဝဝေးမှလက်ခုပ်ပင်ချောင်းကိုရောက်လာခဲ့ချောင်းဟာနာမည်နဲ့လိုက်အောင်ပဲချောင်းရိုးတချောင်းလက်ခုပ်ပင်ကြီးပေါက်နေညီအကိုမတိတတိမောင်ရီပြိုးစာအချိန်မှာရောက်အရှက်မှပြန်ပြီးတိုက်ခတ်လာတဲ့လေအဟုန်ကြောင့်လက်ခုပ်ပင်ကြီးတွေမှာရိမ့်ထိုးနေနေတာတူတဲ့ဥထုဖြစ်တဲ့အလျောက်နေရောင်ပင်ပြောက်ွယ်လူနေနေညအချိန်မှာချောင်းရိုးတောဆက်တခြားခရီးစက်ဖို့မတင်တာကြောင့်မျက်စံထွန်းဟာအဲ့ဒီလက်ခုပ်ပင်ကြီးကိုမှုပြီးတော့တမေးအိတ်လိုက်တယ်ပြန်လွင်နေတဲ့စိတ်အာရုံတွေကတဖြည်းဖြည်းဝေဝါးလာပြီးနှစ်နှစ်ချာချာအိပ်ပျော်သွားခိုက်အိမ်မက်တစ်ခုကိုမြင်မဲ့ခဲ့အိမ်မက်ထဲမှာလည်းအဲ့ဒီအပင်ကြီးအောက်မှာသာရှိနေတယ်အိမ်မက်တို့ရဲ့အရှံကိုမှတ်သားဖို့ခရင်ပင်မဲ့အဲ့ဒီအိမ်မက်ထဲမှာလက်ခုပ်ပင်မှာနှီးမြတ်တဲ့အရှံဝါရီထွက်ပေါ်နေ။အဲ့ဒီအရှံဝါရီကြားမှာဝိပြုစင်ကြယ်နဲ့ထင်ရှားတဲ့အသင်တန်ရှိရဲ့တဆုံတအုပ်ကရုပ်ကြီးထွက်ပေါ်လာပြီးတော့မတ်တဲရလျက်မှာလက်အုပ်ချင်းဒီအပင်အောက်ကိုဆက်ရောက်ရောက်လာခဲ့ဒီမှာကောင်းကျင်းမင်္ဂလာတစ်ပါးပင်ဖြစ်ပေတဲ့ဆရာတခင်အသင်ဘသူလဲအဘယ်မျိုးနဝင်ဖြစ်တယ်လဲဘလို့အကြောင်းကိစ္စကြောင့်ကိုထင်ပြရပါတယ်အိမ်မက်ထဲမှာမျက်စံထုံးကဒီလိုမေးနေတော့ကိုရောင်ကိုဝါတောက်ပလာတဲ့အဲ့ဒီပုဂ္ဂိုလ်ကကျွန်ုပ်ဒီကအီအပင်ကိုပိုင်ဆိုးတာပါတဲ့ရုပ်ကဆိုးနှစ်ပင်ဖြစ်နေတယ်။လောကီအကျိုးကိုဆောင်တဲ့ဆရာသခင်ထံအကူအညီတောင်းဖို့လာရောက်ရခြင်းမှာအသင်ရုပ်ကဆိုးဟာဒုက္ခမျိုးအပေါင်းတို့ကိုဝေဒဝန်နှမင်းရဲ့အာနုဘော်နဲ့ဖယ်ရှားနိုင်နေမှာမဟုတ်ပါလော။ကျွန်ုပ်ရုပ်ကဆိုးရဲ့အရေးကိစ္စမဟုတ်ပါ။အီအပင်တို့ကိုအစွဲပြုတ်ပြီးခေါ်ဝါတဲ့အီလက်ခုပ်ပင်ချောင်းမှာချောင်းဆောင်နမင်းရဲ့အရေးကိစ္စဖြစ်ပေတဲ့ဆရာတခင်အရေးကိစ္စအားဘလို့ပုံမှမသိရပဲဘေးဒုက္ခဖြစ်နေတာကကြားလာပြီချောင်းယူတခြားကိုသာအကူအညီပေးပါလို့မနှောနဲ့မှားကြတယ်ကျွန်ုပ်မှပိုင်နဲ့ကိုကျော်လွန်ပြီးတကူမတက်ရောက်တာကဒါကြောင့်ဘလို့ပုံကူညီရမှာကိုမသိလို့လေတကိစ္စနဲ့မလို့ဆရာတခင်ကိုပါကဤစင်းမြစ်ကိုလက်ဆောင်ယူသွားပါလို့ရုတ်တရက်တိုက်ခတ်တဲ့လေအေးကြောင့်မျက်စံတွန်းအိယာမှနိုးလာခဲ့အိမ်မက်ကိုတရရတွေ့ရင်ထရရမယ်အဖြစ်လက်ထဲမှာစင်းမြေလေးတစ်ခုရောင်းရရကိုတတိထားမိရကြောင်းရုပ်ကဆိုးကိုကျေးဇူးတင်စကားဆိုရင်စင်းမြေကိုအိတ်ထဲထည့်ပြီးတော့ချောင်းတစ်ချောင်းဆုံဆင်းလာခဲ့။လက်ခုပ်ပင်ချောင်းကမြန်အောင်ကြံကင်းစရိအရက်ဒေတာအနည်းမှရှိပြီးတလင်ကုံကြောက်အိုင်နဲ့ညောင်ပြူပင်မဟိတ္တိစက်ကြာရှင်ရဲ့စာတေးရွာတို့ကိုဖျက်ဆီးပြီးတော့အေယာရီမြစ်တွင်ကိုစီဝင်နေ။စွန့်ကန်ပြန်ချိန်မှာခက်လန်လန်မှကြောက်အိုင်ရွာကိုလှမ်းမြင်နေရပြီ။မျက်စံထွန်းဟာအဝေးမှလာပြီးရိုက်ခတ်တဲ့အမျိုးမီမသိဆက်လိုင်းတစ်ခုကိုလည်းခန့်စားမိ။ရွာနေနမိတ်နဲ့နီးလေလေချောင်းထဲကိုဆင်းကျင်တဲ့စိတ်ဆန္ဒပြင်းနေလေဖြစ်တာကြောင့်ကိုလည်းတုတ်တင်ဖို့ရေထဲကိုဆင်းမယ်အပြုတ်။ဟိတ်ဟိတ်ဟဲ့လူမဆင်းနဲ့မဆင်းနဲ့ဒုက္ခရောက်သွားမယ်တက်တက်။ရက်ဆန်တို့လည်းအသံလာရကိုလှမ်းကြည့်လိုက်တယ်။နွားတအုပ်ချာမှဝါကမဟောင်းကိုစောင့်ပြီးပဆိုးကပုံစကိုဒူးနာကိုရှောင်းချထားတဲ့အောင်ကျော်လိုအမိရတဲ့နွားချောင်းသားလူငယ်တအုပ်ဖြစ်တယ်။မျက်စံထွက်ကကဘာကိုကန်ပြီးနင်းပြီးတက်တယ်။နွားချောင်းသားကလည်းအနည်းကိုတိုးလာတယ်။ဧည့်သည်ထင်ပါရဲ့။ချောင်းထဲကိုတော့မဆင်းလိုက်နဲ့နှောင်းကြည့်ရဲ့။ဒုက္ခကြီးကျယ်လျှောက်သွားမယ်။လာလာကျုပ်နဲ့လိုက်ခဲ့။နွားချောင်းသားလူငယ်ဟာမျက်စံထွက်ခေါ်ပြီးထမ်းမြင်ကြီးတပင်အောက်ကိုရှေ့ရသွားနေနေ။နွားတအုပ်ကိုလှုပ်ထားလိုက်ပြီးထမ်းမြင်အောက်ကိုရောက်တဲ့ကကန်ထိုင်ပါဒါကျုပ်ရဲ့ဘုံပိတ်မှန်ပဲ။မိရဲ့ဘုံပိတ်မှန်ကလည်းအခက်မသိရင်ထန်းသီးကျွေးကြနိုင်တယ်ကွာ။နွားချောင်းသားကပြုံနေအိမ်နာဆေးပြင်းနေတလိပ်ကိုထုတ်ပြီးမျက်စံထွန်းကလည်းမတောက်ချောင်းကိုလက်ကပြီးတော့ညင်နေအိမ်နာပြောစက်မအောင်ကချောင်းထဲစင်ဘာဖြစ်မှာတော့ဘာဖြစ်ရမလဲနောင်ကြီးကဒီချောင်းကလူစားတယ်ပြောဟုတ်လို့လားကွာအဟုတ်ပဲပြောလူကမှစားတယ်ရယ်မဟုတ်ဘူးချောင်းထဲရောက်ရင်တရဝအကုန်စားတာရေထဲစင်တာနဲ့ဘာကောင်ကြီးမှမသိဘူးရေထဲကိုဆွဲချသွားရောကျုပ်တို့တရွာလုံးချောင်းစုဝဝေးကရှောင်နေဟာတော့ပါပြီဗျာပြောရင်းဆိုရင်ကုန်ပါပြီနွားချောင်းသားလူငယ်ကမျက်စံထွက်ကိုလူစားရဲ့ချောင်းချောင်းရှင်းပြနေခိုက်မ
နွားတအုပ်ကချောင်းထဲကိုဆင်းချသွားတယ်။နွားချောင်းသားလည်းနောက်ကနေခရော့တော့ပါလိုက်တယ်။ချောင်းဆက်မှာပြင်းနွားတအုပ်ကိုလှန့်လိုက်ရာနွားအများစုကဘာပေါ်ကိုတက်ပြေးကြတယ်။တကောင်သောနွားကစန့်ကျင်ပဲပြေးပြီးရေကိုဆင်းနေတော့နွားကြီးဘိုင်းကနေလဲပြီးရေအောက်ကိုမြုပ်သွားတယ်။အဲ့နောက်ရေထဲမှာနွားသွေးတွေပွက်တက်လာပြီးချောက်ပေပလဲကန်ရှိရဲ့သွေးရကြီးဖြစ်သွားတယ်။အဲ့နောက်သွေးတွေဟာချောင်းရည်စီအတိုင်းဖြည်းဖြည်းချင်းပြက်ကွယ်သွားတော့တယ်။ဒီအချင်းရကိုမြင်တဲ့နွားချောင်းသားကချောင်းထဲကိုမျက်တောင်မခက်တန်းစိုက်ကြည့်နေရင်တပည့်ကြီးမွေညှို့ယူဖန်းစားထားတဲ့အလားချောင်းတောင်ဖြစ်နေတယ်။အဲ့နောက်ရေထဲကိုဆင်းတော့မယ်ပြုတ်ပြီးချစ်တလန်းရှိထုတ်တဲ့အခါမျက်စံတို့ကလက်ကိုဆွဲလိုက်ပြီးကြောက်ပို့လိုက်တယ်။အဲ့ဒီမှသာတတိပြန်နေလာပြီးကန်ကြီးပေလို့ဗျာကြုတ်ရည်ထဲကိုစစ်မိတော့မလို့နွားတကောင်တော့သွားရှာပြီးနွားချောင်းသားကဒီလိုလေတန်အေးနဲ့ပြောတယ်။မျက်စံတို့ဟာပြောမှယုံကျုံမှသိဆိုသလိုနွားတကောင်လက်ကိုအရှင်လက်လက်ချောင်းထဲဆွဲချသွားတာကိုမြင်ရတဲ့အတွေ့အတော်လေးပင်စဉ်းစားရခက်သွားတယ်။နွားချောင်းသားလူငယ်ဘက်ကိုလှည့်ပြီးမင်းနွားတွေကိုတစ်ဖက်ဆွဲပါအောင်ကွာငါလည်းရွာထဲကိုဝင်ရုံးမယ်ချောင်းနဲ့တော့မစစ်နဲ့နော်အေးပါကွာအေးအေးနွားချောင်းသားဟာနွားတအုပ်ကိုဆွဲရင်မျက်စံတို့ရှိရာချောင်းဆက်ကိုပြန်ကြည့်ပြန်ကြည့်နဲ့ဝေးသွားတယ်မျက်စံတို့ဟာညာလက်ကိုတင်းတင်းဆုပ်ရင်လက်သေးကိုပစနာတိတ်လိုက်တယ်အဲ့နာအာနာတီမောကာရာကိုရွတ်ဆိုလိုက်တဲ့အခါလက်ထဲမှာပြလဲလဲစက်ကြိုးတွေတောက်ပါလာပြီးဂါတာအစုံမှာအီလက်ခုပ်ပင်ချောင်းယူကိုပိုင်ဆိုးပါသည့်ချောင်းဆောင်နှမင်းသည်ကိုမော်အောင်ငါစရာရှိမှကိုချက်ချင်းရောက်စီတည်းတဲ့ထဲမှာစက်ကျိုးအပြရန်အကွင်းကိုချောင်းအတွင်ပြစ်ချလိုက်ရာရေပြင်မှာကြောက်တုံးကြီးကျတဲ့နဲ့တိုင်းတပိုးခရက်တွေကကန်းကိုတအိရိုက်ခတ်သွားတယ်။ချောင်းဆောင်နဲ့မှာပေါ်လာဖို့ပင်ဝေးစွာအရှိန်အောင်မြပင်ကိုထင်မပြ။အဲ့နောက်တဖန်လက်ကိုမိုးကိုမြှောက်လိုက်တဲ့အခါအနည်းယောင်စက်လုံးဟာလက်ဝါးပြင်မှာတလက်လက်နဲ့ထွက်ပေါ်လာပြန်တယ်။ဩဇာပြေလွှမ်းတဲ့အတန်နဲ့စောင်းတော်မှပြေကျောင်းတော်ဝမကြွားလန်းခဲ့ပါ။အောက်ခရာရေငန်နဲ့တရိုးပိုင်ဆန်ဆိုးပါသည်နှစ်ဦးရှင်လက်ဝါးပြင်မှာနေမျက်နဲ့ဆက်အချိန်နဲ့ရေပြင်ကိုပုတ်တဲ့အခါအဲ့ဒီဆက်ကျိုးတို့ကိုဝန်းရံပြီးဆောင်းကိုပိုက်ကြားကိုစီးရဲ့ဦးရှင်ကြီးဟာဘောင်းတော်ကိုရှာလက်နဲ့ပင့်တရင်ထွက်ပေါ်ကိုထင်ပြ၏အဘယ်ကိစ္စကြောင့်ခေါ်ပါသနည်းအဖိုးဦးရှင်ကြီးနမင်းဤချောင်းပြဒနာကိုသိလို့ခေါ်လိုက်ရခြင်းမကျွန်ုပ်ဒီကရေငန်ပိုင်ဒီရေကျုံနဲ့မဆိုင်သို့ပါကြောင့်ဘလို့အကြောင်းဖြစ်တာကိုမသိပေဤချောင်းဆောင်ကိုသာရှာပြီးမေးပါလေချောင်းဆောင်နဲ့အဘယ်ရက်မှရှိပါသနည်းဥရှင်ကြီးဟာမျက်စိကိုအသာမှိတ်ရင်းဆောင်းကျိုးကိုညှင်းညှင်းခတ်တယ်။ဆောင်းကျိုးမှထွက်တဲ့ဆက်အရှင်ရဲ့ပဲ့တင်တဲ့ကိုနားဆိုင်တော်မူပြီးနောက်ချောင်းဆောင်နဲ့မင်းအားဤကြောက်အိုင်ရွာအနီးမှာသာချုံနောက်ထားတာကိုမြင်နေသွား၍ကူညီပါစေ။အဲ့လိုပြောပြီးနောက်ဥရှင်ကြီးလည်းပြောက်ွယ်သွားတယ်။မျက်စံထွန်းလဲရွာအတွင်ဝင်ဖို့သာရှိရာကြောင့်မတော်မီသိလိုတဲ့စိတ်ကြောင့်ချောင်းထဲကိုဆင်းမယ်ပြုတ်တယ်။ချောင်းထဲမှာလူစင်းရင်လူဆွဲနွားစီရင်နွားဆွဲတဲ့အရာကဘလို့ပုတ်ကိုလဲလို့သိရမှာကျင်းနေနိုင်မဲ့ဟန်နဲ့ချောင်းအတွင်ဒူးရောက်တဲ့အထိဆင်းနေလိုက်တယ်။ခဏအကြာရေပြင်းရပူနေနေဖြစ်လာပြီးခြေထောက်တွေကိုဆွဲတင်လို့မရတော့ပဲ။ရှေ့လန်းလို့လည်းမရ၊နောက်ဆုပ်လို့လည်းမရဖြစ်နေခိုင်းရေအောက်မှတစုံတစ်ခုဟာခြေထောက်ကိုဥတီပြီးလာနေရဲ့။ချောင်းရဲ့အနေငယ်ကလည်းအထက်ကိုဆံပြီးစီးလာတယ်။ဒီလိုလာနေတဲ့အရာကြီးနှီးလာတဲ့အခါမျက်စံထွက်ကလွယ်အိတ်ထဲမှမဏိဇောတာအင်ကိုထုတ်ယူပြီးရွှဲထားလိုက်တယ်။ခြေထောက်နီးကိုရောက်လာတဲ့အရာကတခြားမဟုတ်လက်သေးရှိသေးဝင်နဲ့ထမ်းပင်လုံကန်ရှိရဲ့လက်မမဲကြီးတစ်ဖက်ဖြစ်တယ်။လက်ကြီးကိုသာမြင်ရပြီးလက်ပိုင်ရှင်မကောင်းဆူရွားကိုတော့မြင်တွေ့ရသည်။ရေအောက်မှာဖြစ်ပေမဲ့ကြီးမားထင်ရှားတဲ့လက်ကြီးဟာခြေထောက်ကိုဆွဲမင်အပြုတ်မျက်စံတို့ကလက်မရွှဲထားတဲ့မဏိဇောတာအင်းနဲ့ပုတ်ချလိုက်ရာလက်ကဝိတ်ကိုထိသွားတာကြောင့်အဲ့ဒီလက်ကြီးတစ်ဖက်ကပြက်လို့နေနေကြီးမားရဲ့ထင်ရှားရပြီးနောက်ကိုတွန့်သွားတယ်။ခြေထောက်တွေလည်းလှုပ်ရှားနိုင်ပြီးဖြစ်တော့တလန်အကွာကက်မှာရှိတဲ့ကမ်းပေါ်ကိုခုန်တက်လာခဲ့တယ်။ချောင်းဆောင်နဲ့ကိုမတွေ့ရပဲမကောင်းဆိုးဝါးတကောင်ကြီးစုနေရဲ့အဲ့ဒီချောင်းကိုကြောခံပြီးရွာထဲကိုဝင်ခဲ့တယ်။ရွာအတွင်းရောက်ပြီမဲ့ချောင်းဆောင်နဲ့ကိုချုံနောက်ထားတဲ့နေရာကိုရှာရခန့်နေတယ်။နေရာစင်းဖြစ်တဲ့ပြင်မမြင်အပ်တဲ့ပုဂ္ဂိုလ်ကိုအချုံနောက်မှာလှုပ်စေဖို့ကုညီရမှာဖြစ်တာကြောင့်လွန်စွာအခက်တွေ့နေတယ်။ရွာအဝင်းမှာအသက်80ဝန်းကျင်အယူအဖိုးကြီးတယောက်ကိုလည်းတွေ့ရတယ်။အဲ့ဒီအဖိုးကြီးဟာမျက်စံတွင်းကိုမြင်လိုက်ပြီးပြုံးပြတယ်။အဲ့နောက်မျက်လုံးကိုပြုတ်ပြတယ်။ဗစက်ကိုလည်းလက်ညှိုးနှစ်ချောင်းချိတ်ပြီးဖျက်ပြတယ်။လက်ခုံကပျော်တွတ်တဲ့အသားကိုလည်းခက်ပွားပွားကိုက်ပြတယ်။အဲ့နောက်ငိုတယ်။အယူကိုလှစ်လျူရှုပ်ပြီးရွာထဲကိုဆက်လျှောက်လာခဲ့တယ်။မောင်ကြီးကြီးတလုံးဆွဲထားတဲ့အိမ်ဟာတက်ကြီးအိမ်ဖြစ်ရန်တူရာကြောင့်အိမ်ရှိမှအတန်ပြူတယ်။အသက်60ခန့်ရှိတဲ့ကြောက်အိုင်ရွာတကြီးနဲ့မျက်စံတွင်းကိုကြိုးစို့ပြီးအိမ်ထဲကိုခေါ်တယ်။မောင်ရင်ကစေးစရာထင်ပါရဲ့
ဆိုပါတော့တကြီးဘာယောဂတွေကုတာလဲ96ပါအကုန်ကုနိုင်ပါ रे အဲ့လိုပြောရာတကြီးကမဲပြုံးလေးပြုံးရှာတယ်နှကံမွေးကကကိုတတ်တယ်ခေါင်းပေါင်းစကိုလည်းတင်းတယ်အဲ့နောက်ဆက်ပြီးဆိုရယ်စိတ်မရှိပါနဲ့မောင်ရင်တမားကုန်ပြအနေနဲ့ကုတာကုန်လေးမြင်ချင်းစမ်းပါရဲ့ကုတာရယ်ဆိုတာယောဂရှိမှဖြစ်မှာပါတကြီးဒီတော့ယောဂအရင်ပေးပါအောင်မေးမျက်စံထွန်းဟာတကြီးရဲ့အိမ်ခေါင်တန်းမှာထောင်ထားတဲ့ငပြောကန်ကြီးမှာဝင်းမက်နေတဲ့ငပြောသည်တလုံးကိုဖြတ်ယူလိုက်ပြီးတပိုင်းကိုတကြီးကိုကျွေအိမ်နာမြေအိုးထဲမှာရေတက်တန်တစ်ခွက်ကိုယူထားပြီးနေကိုလှမ်းကြည့်လိုက်တယ်။ကွန်တီယာညက်ခံအကြအဲ့ရေကိုတိုက်တယ်။ခဏအတွင်းတကြီးရဲ့ခန္ဓာကိုယ်ကစောင်းမနဲ့မှရေမှတက်လာသူတပွဲခိုက်ခိုက်တုံးပြီးဖြားတော့တယ်။ချက်ချင်းပင်ကျန်တဲ့ငပြောသည်တပိုင်းကိုကျွေလိုက်ရာအပြားပြောက်ကင်းသွားတာကြောင့်တကြီးမှာအံ့ဩလို့မဆုံးနိုင်အောင်ရှိရဲ့။ဘလိုစင်းနီများလေးမောင်ရဲ့ဆွဲလိုက်ပါပြီအခါဥတုနေနေနဲ့ဓာတ်ကိုတွက်ချက်ပြီးအာဟာရကျွေးပြီးကုသတဲ့နာနာနရစင်းနီပါတကြီးဟာခေါင်းတညင်းညင်းနဲ့သဘောကျနေပြီးမျက်နှာမှာခနာချင်းညှိုးငယ်သွားပြန်နေအခြေအနေကိုနားလေတဲ့မျက်စံတွန်းကဘသူများဘာယောဂရှိပါသေးလို့လဲတကြီးပြောရအခက်သားကွယ်ပြောပါတကြီးရဲ့ကြောက်ကုနေမှာပါရွာသားတွေပါကွယ်ယောဂကထူးဆန်းနေရဲ့ကွယ်ဘလိုများဖြစ်ပါသေးလဲတကြီးဒီလိုကွယ်တစားမုံလာစံတဲ့လျှောက်တိုင်းရွာသား9ယောက်ဆက်တိုက်ဆုံးမသွားတယ်။ဒင်းနေရှိပြီးမောင်ရဲ့ဒီပြဿနာကိုကြုတ်ဘလို့မှမစင်စားတတ်ဘူး။အစမ်းပါလား။ဒီတဲ့ဆန္နာကဆုံးပါသွားကြတဲ့9ယောက်တိုင်းနေနဲ့မထက်ဘူးကွယ်။တင်းငွေသားအစစနေသားအစုံ9နှစ်9နှစ်ဆိုပါတော့ကွယ်။အခုပဲတစားမုံနဲ့ရောက်နေပြီဗျ။ဟုတ်တယ်မောင်ရဲ့ဒါကြောင့်ကြုတ်ရွာသားတွေအပေါ်စိုးရိမ်နေရတာ။ကြုတ်လဲပါရင်ပါသွားနိုင်တယ်လေ။ဒီယောဂကိုများကုပေးနိုင်ရင်လာပြီမကြောက်ခင်ကျုပ်အိမ်မှာနေပါအောင်လားနေရကဖြစ်ပါတယ်တကြီးရဲ့ဒါနဲ့သူတို့ကဘာယောဂအကြောင်းဆုံးတာလဲရုတ်တရက်သွေးအံပြီးဆက်ငင်ဆက်ငင်နဲ့မြင်မကောက်အောင်တုံလုံးလဲပြီးဆုံးကြတာပဲကွအဲ့လိုဖြစ်ပုံစံကိုပြောဆိုနေကြိုက်အဖေရေအဖေဟဲ့သမီးအလန်တကြားနေဘာဖြစ်လာတာလဲတယောက်တော့သွားရှာပြီအဖေရဲ့တင်းငွေသားထင်ပါရဲ့သမီးရဲ့ဘယ်သူများတော့နွားချောင်းသားအောင်ကျော်လေးအဖေရဲ့တနေ့ကအကောင်းကြီးအခုနေ့လေနွားကြောင်ရင်နဲ့ထမ်းမီအောင်မှတွေးရံပြီးဆုံးသွားတာတဲ့မတက်နိုင်ဘူးတမီရဲ့ကံပေါ့တကြီးသားဖာအဲ့လိုပြောနေစေမျက်စံတော့ကမပြောမစုံနဲ့ရွာပြင်ကိုပြန်ထွက်ခဲ့ပြန်နေသူနဲ့တွေးခဲ့တဲ့အောင်ကျော်ရဲ့ထမ်းပိတ်မှန်အောင်မှရွာသားတွေဝိုင်းနေကြတယ်အဲ့ဒီထမ်းပင်ရှင်မှသွေးစင်းတွေပေးချင်ရင်တေဆုံးနေတဲ့အောင်ကျော်ရဲ့အလောင်းကိုမျက်စံထုံးနဲ့တေချာကြည့်ပြီးတနာမေရဲ့အဲ့ဒီကိစ္စအတွက်ဘလို့ပုံစီမံရှောက်မှာကိုအတွေ့အများရင်နဲ့ရွာတိတ်ကုတ်ကိုပင်ကြီးအောင်မှာထိုင်နေပြန်နေအဲ့ဒီခါပထမလာခဲ့စဉ်ကမယူအဖိုးကြီးကိုမြင်ရတော့စိတ်မချမ်းသာဖြစ်ရပြန်တာကြောင့်ပယောကအယူပြောင်းအင်းကိုတုံးပြီးကုတာကြည်ခြေရာမြေထက်ပြီးပြုတ်ရံမလဲကူတာကြောင့်အနည်းရှိကန်ထဲမှာရင်းနဲ့သာစိမ့်ပြီးအဖိုးကြီးကိုတတ်လိုက်တယ်အဖိုးကြီးအိပ်ပျော်သွားပြီးခဏအကြာဟိတ်ကောင်ငါစိမ့်မင်းဒီတိုင်းဆက်သွားနေတော့မှားမယ်နော်ဟိတ်ကောင်ဟိတ်ကောင်အဲ့လိုရှောင်းရံအဟိရှင်နိုးလာတယ်မျက်စံထွက်ကအဖိုးကြီးကိုပြေးလိုက်ပြီးအဖအဖတတိချပါအောင်အဲ့ဒီကမှသာအဖိုးကြီးကတပြင်းရှိသည့်တစ်ချက်ရှာလိုက်ပြီးကျေးဇူးတင်ပါတယ်ငါမြေရဲ့ဒါရီထားပါအဖရဲ့အခုအရေးကြီးနေတယ်ငါစိန်ဆိုတာဘာတူလဲဒီအကြောင်းပြောရရင်ရှိရဲ့လူကလေးရဲ့လာလာဟောဟုတ်ကအပင်ကြီးနာသွားရအောင်အဖိုးကြီးဟာကိုကိုပင်ကြီးကိုမြေရဲ့ငါစိန်ရဲ့အကြောင်းကိုထိလို့ပြောတယ်လွန်ခဲ့တဲ့7နှစ်လောက်ကပေါ့လူကလေးရဲ့ငါစိန်ဆိုတာအဖရဲ့မြေပါလူကလေးတို့အရွယ်လောက်ရှိရောပေါ့ငယ်တုန်းရွယ်တုန်းမှာဆရာတင်မှခဲ့တဲ့ငစိန်ပေါ့ကွယ်ရွာကိုဘဲကောက်မဲမတီရောက်လာတဲ့အောင်လန်းဆရာကပညာစွမ်းနေပြတာကိုရှုံချီပြီးကိုးကွယ်ရင်တူလဲအောင်လန်းတပိုင်းဖြစ်လာခဲ့တာအဖလေးတားပါရဲ့ကွယ်ဒါပေမဲ့ရဲရဲမတောင်းမဖို့အောင်လန်းဆရာကိုလည်းကြောက်ရသေးတဲ့ကွယ်မြလေးကအသက်ငယ်ပေမဲ့မျိုးချစ်စီတိတ်ရှိတာဖီတီရှာကိုတော်လည်းမဲ့ဆွဲရှိဝဲချက်နဲ့တိတ်ကိုလူစံကောင်ဖြစ်ကျင်ခဲ့တာဒါ့ကိုခွင်ကောင်းယူပြီးတနေ့တော့မြလေးငစိန်ကိုပါရမီထူးတလေးလူစံကောင်ဖြစ်မယ်လေပါလေးနဲ့အောင်လဲဆရာကမြောက်ပင်ပြောတယ်။ငယ်ရွယ်ပြီးရိုးသားတဲ့ငစိန်ကရှုံတာပေါ့။သူ့ဆရာကသူ့ကိုဓာပီးတုပ်ပြီးတနက်ပြီးစေတဲ့အစီအမင်းလှုပ်ပေးမယ်ဆိုပြီးတင်းဆိုင်ကိုခေါ်လိုက်ရဲ့။အဘလည်းစိတ်မချလို့လှိတ်သွားခဲ့တာ။ဘလို့အစီအမင်းတွေလဲအဘ။ပေါရိတာတာမော်သွင်းတယ်လို့ပြောတဲ့ကွယ်။တင်းဆိုင်ထဲမှာညင်းတဲ့တကောင်တွင်တွင်တူးရတယ်။ပြီးတော့ငစိန်ကိုတွင်းနဲ့ခါးတစ်ပွဲမြှောက်အောင်ထည့်ထားပြီးမြေမြုပ်ထားတယ်။နောက်ပြီးအဲ့ဒီနေ့ကမှတကြိုထားရဲ့လူသေးလောင်းကိုအောင်လဲဆရာကပြန်ပေါ်ပြီးအသားတွေကိုဓာတ်နဲ့လှည့်ယူတယ်ကွ။ပြီးမှငစိန်ရဲ့ပစက်ကိုလူသေးရဲ့လက်ညှိုးကြီးနဲ့ထောက်ပြီးဟထတာ။ဖက်ပေါ်မှာရှိတဲ့လူအသားတွေတဒုံးစီကိုဂါလာရီမန်းမော်ပြီးငစိန်ပစက်တွေပြည့်သွင်းတာ။
ကိုကောင်ကလည်းမျိုးချတယ်ဟေ့ဒီလိုနဲ့အသားတက်တွေကုန်ကနီနောက်ဆုံးတုံပြက်သွင်းတော့မယ်အချိန်တင်ဆိုင်တဲ့ကမကောင်းဆိုးရွားတွေငစိတ်စီကိုတက်တက်ကြီးပြေးလာပါလေရောအောက်လန်းဆရာကဂါတာလေးဆုံးငစိတ်ပစက်တဲ့အသားတုံလှန့်ပြစ်လိုက်တော့ပေါရီတာရာတက်ဟေ့ဆိုပြီးငစိတ်ရထခုံလိုက်တာတွင်တွေကနေလေးဘောကိုဝါးတပြန်လာအထီကိုမြောက်တက်သွားပြီးပြန်ကျလာပါလေရောအောင်လဲဆရာကလည်းအောင်ပြီးအောင်ပြီးနဲ့အော်နေပြီးပြေးဝင်လာရင်မကောင်းဆိုးရွားတွေကိုကြည့်ရင်ဖဏောင်းတစ်ချက်စောင့်လိုက်တာအလုံးပြင်းပြောက်သွားပါလေရောအတော်ဆွမ်းတာဗျညများမဆွမ်းနိုင်လည်းပါဘူးလူကလေးရဲ့အဲ့ဒီအချိန်တရေမာကြီးတယောက်ခွေးနဲ့ချီစီပြီးပြေးဝင်လာပြန်တယ်အောင်လဲဆရာလည်းဖဏောင်းဆောင်ပြီးနှင်းပါတယ်ဒါပေမဲ့အဲ့ဒီတရေမကပြတ်မသွားဘူးဟေ့အချိန်နေမကောင်းမှန်းသေးတော့အောင်လဲဆရာကပြေးပြေးဆိုပြီးထအော်တယ်သူကပဲပြေးခန်းပြီးတော့သူ့ဘက်အသားလိထားတဲ့အလောင်းကြီးခလုတ်တိုက်လဲပါလေရောအဲ့ဒီမှာဆက်ဆန့်ကြီးဖြစ်ပြီးအောင်လဲဆရာလည်းငြိမ်သွားတယ်အဘလည်းပြေးတာပေါ့တင်းဆိုင်နဲ့နမိတ်နဲ့လွတ်ကာနေမှာနောက်ကတရေမကကျုပ်လက်ဝါးချင်းနဲ့ရိုက်ချလိုက်တာနေရာမှာတင်လဲသွားပြီးအခုတတိယတော့ဒီမှာဖြစ်နေတယ်ဒါဆိုဒီအတော်တွင်စနေတယ်လို့အမဘလို့သိရတော့ဟိုးခလလန်ကထမ်းမင်ကိုတွေ့လာဟုတ်ကဲ့ပါတွေ့ပါတယ်အဲ့ဒါအဘစိုက်ခဲ့တာကွယ်တစ်တလုံးထမ်းတက်ပြီးဝမ်းကြောင်းလာခဲ့တာထမ်းမင်ဘယ်ရွယ်လောက်ကနှစ်ဘလောက်ကြာပြီဆိုတာကိုသိရပေါ့ကွယ်ဒါနဲ့နေပါအောင်ဒီလူတွေဖြစ်ကြတော့ငစိမ့်ကဘယောက်သွားတော့ဒါတော့မသိဘူးကွယ်တရေမရက်လိုက်တဲ့အထီတော့သူတင်းချိုင်းထဲမှာမရှိတော့ဘူးအဘကိုရက်လိုက်တာတင်းချိုင်းဆောင်မဖဲပါဘာသူ့ပိုင်ထဲမှာဒီအစီအမျိုးလှုပ်ရင်သူ့ကိုမနိုင်ပဲတော့မလုပ်တင်ဘူးအော်ဒါကြောင့်ကိုပြီးတော့ရှိသေးတယ်ကွယ်မြေလေးဒီလိုဖြစ်ခင်ကအဘကိုတခါပြောဘူးလေကွယ်သူ့ဆရာကချောင်းဆောင်နဲ့ကိုတာဖမ်းချုပ်ထားနိုင်အောင်စွမ်းနာဆိုပေဟုတ်လားပါဘယ်မှာဖမ်းချုပ်ထားရလဲကိုတမ်းမီအောက်မှာလို့ပြောတယ်လူကလေးရဲ့အဘတော့ဒါရီနားမလည်ပါဘူးကွယ်တမ်းမီအောက်ဆိုတော့သူ့ကနှက်ကိုမြေမြုပ်ထားတာတော့မသိဘူးမဟုတ်ဘူးအဖထမ်းမင်အောက်စွာတေချာခဲ့ရင်မျက်စံတော့လေအဖိုးကြီးကိုထားခဲ့ပြီးတကြီးရင်ကိုပြန်သွားတယ်အဲ့နာရွာသားသုံးယောက်နဲ့တူပေါတူးတရွင်ဆရာတွေကိုယူပြီးတကြီးကိုလည်းအဖခေါ်ခဲ့တယ်ထမ်းမင်စီကိုဥတီလာခဲ့ပြီးအဲ့ဒီအောက်မှာရွာသားတွေဝိုင်းဝန်းတူးဆွကြတဲ့အခါကျိုးတစ်တာငလေးတစ်လုံးထပ်ပေါ်လာတယ်အဲ့ဒီတစ်တာကိုမျက်စံတွန်းကယူပြီးခွင့်ချလိုက်တော့အထဲမှာအချုပ်အင်းအပိတ်အင်းတွေကိုတွေ့ရတာကြောင့်အဲ့ဒီအင်းတွေကိုဆက်ပြတ်ပြီးချောင်းဘက်ကိုထွက်လာခဲ့ပြန်တယ်။အင်းနဲ့ချက်ကိုရေရဲကိုပြစ်ချတဲ့အခါအော်တန်နဲ့ကြီးကိုကြားလိုက်ရပြီးတရွာလုံးနဲ့ဒုတ်သားကိုစီနဲ့ဝိုင်းလာကြတယ်။အော်တန်ကြီးရဲ့အဆုံးမှာချောင်းရည်ပင်ပေါ်မှာအရာအဝါတွေတောက်ပါလာပြီးချောင်းဆောင်နဲ့ကြီးပေါ်လာခဲ့တယ်။တရွာလုံးကိုကိုထင်ပြတာမလို့အာအသည့်နေကြခြင်းမျက်စံထွန်းကလက်ခုပ်ပင်ချောင်းဆောင်နဲ့ပြဿနာကိစ္စအဝဝကိုဟုတ်တိုင်းမှန်ရာနှုတ်တော်ဖွင့်မအောင်ဒီလိုရှိပါရဲ့ဆရာသခင်နှစေမီရဲ့လူရဲ့ကိုပေါရီတာရာမော်တင်ပေးခဲ့တဲ့အောင်လန်းဆရာဟာကျွန်ုပ်ကိုချုပ်ပြီးအင်းမှာသွင်းပြီးထမ်းမရမြုပ်နယ်ထားတာကကိုထမ်းမအသက်နဲ့အညီမျှရှိလေပြီကျွန်ုပ်မသိရဲ့ချောင်းမှာနှစ်ပေါင်း100တက်တန်းရှိရဲ့ဘလူးကြီးကိုအပိုင်စားပေးပြီးမွေးပြီးရင်ချောင်းမှာဆင်းတဲ့တိရစ္ဆာန်တွေကိုစားစေလူသားကိုမှအသေးဖက်ယူအနံ့စေလို့အနံ့ပြုထားခြင်းဖြစ်ပါတယ်လူသားကိုအောင်လန်းဆရာကဘာကြောင့်လိုအပ်ရရလဲဘလူးမော်လို့ခေါ်ရတဲ့ပေါရီတာရာမင်းလို့အစွမ်းကမဲစိတ်တိရှိရဲ့မော်တင်ပေးရင်ပညာစွမ်းထွက်ဖို့အလုံကလူသားကိုစားပြီးကြင်ကြံရပါတယ်။ချောင်းမှာရခင်ကဆင်းတဲ့သူတွေဟာဘလူးဟာအသေးဖန်ပြီးအောင်လဲဆက်ထန်ပို့ပေးတယ်။အောင်လဲဆက်ကသူ့တပည့်ငစိန်ကိုလူသားစားစေတယ်။နောက်ဆုံးမောအောင်ကန်နီးမှာအောင်လဲဆက်တေးရာကြောင့်ဘလူးဟာအထိတ်မရှိထင်တိုင်းပြစ်မှုတော့တယ်။အခုအင်းခိုက်လို့ဘဝကူးလေပြီ။ချောင်းမှာဆင်းတဲ့သူနေပါလာတဲ့အခါနေ့စဉ်လူသားစားခြင်းရောက်တိုင်းခုနှစ်ဆင်တိုက်အောင်အောင်လဲပညာနဲ့တရွာလုံးကိုဖန်ဆားထားခြင်းမှာအဲ့ဒီစက်တိုက်တဲ့ခုနှစ်နှစ်ခုနှစ်နှစ်အသားကိုမြေမှပြန်ဖော်ပြီးစားတောင်းနေရအခုပေါရီတာရာငစင်ရဗမာရှိပါတလေဒီလိုမိလိုက်တဲ့အချိန်မှာချောင်းရည်ပြင်အလယ်မှာလူတယောက်မမကြီးပေါ်ထွက်လာတယ်။ချောင်းဆောင်နဲ့လည်းပျောက်ကွယ်သွားကြပြီ။အဲ့ဒီသူကချောင်းရည်ပြင်ပေါ်မှာလမ်းလျှောက်ပြီးလာနေတာကိုလည်းတရွာလုံးမြင်ရတယ်။လက်ထဲမှာလည်းပုတ်ပွားနေတဲ့လူကောင်းပြက်ကြီးကိုကိုက်ထားတယ်။အပေါ်အင်းကြီးမရှိအောက်မှာတရေပြမဲမဲကြီးကိုပတ်ထားပြီးသပင်တွေရကွေးကပ်ပြီးတော့မျက်နှာကိုတက်ချမ်းဖုံးနေတယ်။ချောင်းကန်းဆက်နဲ့နေလာလေလေချောင်းမဲ့ဖွဲရရုပ်တွင်ကပို့ပြီးပြပြင်းနေ၎င်းမှာရွာသူရွာသားတွေရှေ့ချောင်းဆက်တောင်ပြင်မှာခြေစုံရက်လိုက်တဲ့အခါအဖိုးကြီးကရေးလေးငစိန်အဲ့လိုနှုတ်မှရုတ်တဲ့ခေါ်လိုက်တယ်ငစိန်ဟာသူ့ရဲ့အကြံစီကိုဖျက်စီရဲ့မျက်စံထွက်ကိုစိစိန်ကြည့်ပြီးအန်ကျေတယ်ချောင်းဆောင်နဲ့ပြောတာတွေကိုကြားလိုက်ရတဲ့ရွာသူရွာသားတွေဟာငစိန်ကိုမုန်းတင်နေကြတယ်ငစိန်တို့သိရတာနဲ့ရွာသားတချို့ဟာလိုရမရယူဆောင်လာတဲ့နှက်ကြီးအောင်ဓာရီနဲ့ပြေးပိုင်တော့တယ်မစိန်ရဲ့ကိုယ်တွေကကြောက်သားပမာမာကျောနေပြီးကိုယ့်ရဲ့ဓာကကွေးကျိုးရဲ့ဓာကကျိုးနေ
လူသားစားထိုက်အသားတွေကအမွေရပြီမထင်နှစ်စိမ့်ဟာတောင်ပြင်မှာခြေကိုတစ်ချက်ပြင်းစောင့်ချလိုက်တော့အနားမှာရွာသားတွေမြေမှာတုံလုံးလဲပြီးအလူလဲပြေးကြတယ်။တဖြည်းဖြည်းနဲ့မျက်စံတော်နားကိုကတ်လာပြီးလက်ထဲမှာပုတ်ပွားနေတဲ့လူသေးဦးကောင်းပြင်းနဲ့လှန့်ပြစ်လိုက်တယ်။မျက်စံတော်ကလက်ဝါးနဲ့တားလိုက်ပြီးလက်သီးတတင်းဆုပ်လိုက်ရာခေါင်းပြက်ကြီးဟာလေထဲမှာပင်အစနာပျောက်သွားတယ်။အဲ့နာပေါရီတာငစိမ့်နဲ့ဟိအဲ့လိုကြောက်မဲ့ခွေအတန်းနဲ့ကြီးနဲ့အော်ရင်မျက်စံတွင်းကိုပြေးကန်နေမျက်စံတွင်းကတစ်ဖက်ကိုတင်းလိုက်ပြီးနှစိမ့်ရဲ့ဒူးစိတ်ကိုလက်ဝါးနဲ့တစ်ချက်ပုတ်လိုက်တယ်။နှစိမ့်ကလည်းလက်ဝါးကြီးဖြန့်ပြီးလွှဲရိုက်ပြန်တယ်။အဲ့လက်ကိုစီဖန်ပြီးတွန်းထုတ်လိုက်တဲ့အခါနှစိမ့်လည်းနှက်ကိုနှလန်းဆုပ်သွားတယ်။တပန်နှစိမ့်ကဗစက်ကိုဟလိုက်ရာအစွဲကြီးနှစ်ချောင်းအခွေးသားထွက်ပေါ်လာတယ်။ရွာသားတချို့နှက်ကိုဆုပ်သွားကြတယ်။ဒီလိုတိုက်ခိုက်နေစဉ်အတွင်းမျက်စံတွင်းကရုတ်ကစိုးပေးတဲ့ဆေးမြစ်ကိုတတိယပြီးမတိမတာဆုပ်ကင်ထားလိုက်တယ်။အဲ့နောက်ဗစက်ကြီးဟပြီးပြေးဝင်လာတဲ့နှစိမ့်ရဲ့နောက်ကျောက်ကိုပတ်ဝင်လိုက်ပြီးအစွဲတငုံငုံနဲ့ဗစက်ထဲကိုဆေးမြစ်ကိုလက်ပြန်ထိုးထည့်ပြီးကြောကိုနောက်ပြန်တစ်ချက်ကန့်ချလိုက်တယ်။မျက်စံထွင်းရဲ့ကန့်ချက်ကြောင့်ကြောကော့သွားတဲ့အခါခေါင်းပါမော့သွားပြီးဆေးမြစ်ဟာနှစိမ့်ရဲ့ဝမ်းထဲကိုဝင်သွားရယ်။မျက်စံထွင်းကနောက်ခိုင်းလျက်ကြောပြီးထားတဲ့နှစိမ့်ဟာတောင်ပြင်မှာဒုထောက်ကျသွားပြီးခန္ဓာကိုယ်ဒေါရကိုပေါမှမဲနေတဲ့သွေးပုတ်တွေကျဆင်းလာပြီးပွဲချင်းပြီးတည်ဆုံသွားရယ်။အဲ့နောက်မျက်စံထွင်းရဲ့နောက်ကြောကိုချုံတက်တဲ့အရာတစ်ခုကဖောက်ဝင်လာတယ်။ရှားပဲပကုံးအနီးမှရှင်ဘက်ကိုဖောက်ထွက်လာတဲ့အရာမှာနှစ်ကြီးအောင်ဓာအုပ်ပင်ဖြစ်တယ်။မျက်စံထုံးကလှဲ့မကြည့်။ကုသပေးထားရဲ့ကျေးဇူးကိုမှမထောက်။အဘရဲ့ဒီဓာလောက်နဲ့ကျုပ်ကတိတ်မားရဲ့လား။အဲ့လိုပြောပြီးဝဲဘက်လက်နဲ့တချုံတစ်တက်ကိုရိုက်လိုက်ရာဓာဟာနောက်ကိုကန်ပြီးကျွတ်ထွက်သွားတယ်။ရွာရဲ့ကျေးဇူးကိုဒီလိုပြုံးမှုရပါမလားဆိုပြီးပြောဆိုအပြစ်တင်ပြီးရွာသားတွေကအဖိုးကြီးတန်ပြေးလာကြတယ်။အဖိုးကြီးလည်းဓာကိုကောက်ယူပြီးမြေပြေသူနဲ့အတူကိုယ်တိုင်အဆုံးစီရင်သွားခဲ့တော့တယ်။စင်စင်အဖြစ်တွေးခြင်းဒီမြေအဖို့မှာအပြည့်မရှိမြို့ချင်းစဲရှိသူငဆိုင်ဟာအစွမ်းထက်ခဲ့ပါပေမဲ့အကောင်းမှာအတုံးမချပဲအသက်ရှိအောင်သာမကောင်းမှုကိုပြုခဲ့တယ်။အဖိုးကြီးဟာမြို့ကိုထိလို့မျက်စံထွက်ကိုလှုပ်ကြံရခြင်းဖြစ်တယ်။ဒါပေမဲ့လည်းမတတ်နိုင်။ကံရဲ့စီမံရာဟာဒီလိုဒီပုံရှိရတဲ့နည်း။မြေအဖို့နှစ်ယောက်ရဲ့အလောင်းဒီအနည်းတယောက်တစ်ပောက်ပြောဆိုဆုံညာနေကြတယ်။ဝမ်းသာသူကဝမ်းသာတနာသူကတနာနဲ့တချို့ကလည်းမျက်စံထွက်ဟာဝိဇ္ဇာတစ်ပါးဖြစ်ရမယ်။တချို့ကလည်းလူမဖြစ်နိုင်တဲ့တပါးတာဖြစ်မယ်လို့ထင်စေပေးသူတွေကပေးနေမယုံနိုင်ဘွေရဖြစ်ရဇန်းတွေကိုမြင်ရတဲ့ဂျွာသားတွေကကျေးဇူးတင်ကြောင်းပြောဆိုဖို့ရှာဖွေကြပေမဲ့မျက်စံထွန်းကလုံးဝမရှိတော့ဘူး။ဂျွာနဲ့ခဝဝေးမှာလက်ကိုနောက်ကိုရှက်ပြီးချောင်းယိုအတိုင်းခရီးဆက်လာသူမျက်စံထွန်းဟာအရှိမတရေမြင်နေရတဲ့ညောင်ဖြူပင်ဂျွာကိုတက်တက်ဦးတည်ပြီးနေဦးနေနေကိုကြောက်ခိုင်းကက်လေရော်တယ်။ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆိုင်ရီသူမိဟိခန့်ဥတ္တာဓိပရေတာထိုင်မျက်စံထုံးနေပောရိတာရငစိန်ဆိုရက်ဇလန်ဒီကတော့ဒီမှာနေပြပါပြီ။နားဆင်ပြီးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။